အားလုံးမင်္ဂလာပါ MRC channel ကနေပြီးတော့ပြန်လည်ကြိုဆိုလိုက်ပါတယ်ဒီကနေ့ညောပြီးမဲ့ဒိန်းခန်းစာလေးကတော့ဒီ I ဆိုတဲ့ဒက်တောင်းနဲ့ပတ်သက်ပြီးတော့သူ့ရဲ့အသံဖတ်တွေကိုနမူနာစကားလုံးနေနဲ့တကွာလေ့ကျင့်မိတာမှဖြစ်ပါတယ်တော့ဒက်တောင်းဆိုတာကဘောင်ဝင်စောင်းနှစ်ခုကိုအသံတသံနဲ့မှာပဲပေါင်းပြီးတော့ဆိုရတဲ့အသံတစ်မျိုးပေါ့နော်အဲ့တော့ဒီဘောင်ဝင်စောင်းနှစ်ခုကိုပေါင်းဆိုတဲ့အခါကျလို့ရှိရင်ပထမတရဒန်နဲ့စဆိုပြီးတော့ဒုတိယတရဒန်နဲ့အဆုံးသတ်ရပါမယ်ဒါတော့လုံးညစ်နေတဲ့ပတ်သက်ပြီးတော့အသေးစိတ်ဗီဒီယိုလေးတွေတင်ပေးထားပါတယ်။အဲအဲ့ဒီဗီဒီယိုလေးတွေကိုမလေ့လာသေးဘူးဆိုလို့ရှင်လည်းအရင်ဆုံးလေ့လာကြည့်ဖို့ရန်အတွက်ထိုက်တွန်းချင်ပါတယ်။ဒီတစ်တောင်းကိုအသက်ထွက်တဲ့အခါကျလို့ရှင်အဲတရတလုံးညစ်စီကိုပေါင်းပြီးတော့ဆိုရတာဖြစ်တဲ့ကြောင့်မလို့ကိုကဒီတရအတန်လေးတွေကိုထွက်တက်ပြီးဆိုလို့ရှင်ဒီတစ်တောင်းကိုထွက်ရတဲ့အခါကျလို့ရှင်ကိုအတွက်အခက်ခဲလည်းမရှိဘူးလွယ်လွယ်ကူကူနဲ့အသက်ထွက်ရတာပေါ့နော်။ဟာဒီ I ဆိုတဲ့တဲ့တောင်းလေးကိုအတူတူထွက်ကြည့်အောင်နော်အဲ့ပထမတရတန်ကအာအာအာအဲ့ဒီအာဆိုရဲတရတန်နဲ့ဒုတိယတရတန်ကတော့အစ်အစ်အစ်အဲ့ဒီနှစ်ခုကိုပေါင်းပြီးတော့ဆိုပါမယ်ပထမတရတန်နဲ့အစဆိုပြီးတော့ဒုတိယတရတန်နဲ့အဆုံးသတ်ရပါမယ်အတော့ပထမတရတန်ကိုဆိုတဲ့ခါကျရင်အာအာအာဒုတိယတရတန်ကအစ်เอเออาตรุณคู่โอ้ป้องพี่รอตะเพียงเลยสรุปหาจักรเลยชิงอาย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 เนี่ยสรุปได้หาจักรอาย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 เอากันนี่มาเอตาเลยเนี่ยไปป่ะมั้ยอายอายI I แล้วอุมาสุจิอ่ะ Hi Hi เสียฮะตรงนี้เนี่ยแล้วก็ I ဆိုတဲ့တက်တောင်းနဲ့ပေါင်းပြီးတော့ Hi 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 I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  Eyes แล้วก็ซ้ําเนี่ยไปป่ะมั้ย Eyes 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 CryCry, cry, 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 kara, I, cry, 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 chant, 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 I, ne bong ma me, chant, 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 buy, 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 bright, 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 bright.dry dry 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 find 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 guy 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 hide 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 knife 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 knifeKind, kind, kind, kind. Life, life, life. Light, light, light. My, my, my. Mind, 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 mind. Might, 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 might. Nice.Nice, nice. Sign, sign, sign. Sky, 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 sky. Try, try, try. Wine, wine, wine. အခုလေ့ကျင့်နေတဲ့အတန်းထက်တရတော့အတန်းတတန်းနဲ့ထွက်တဲ့စကားလုံးတွေကိုလေ့ကျင့်ပေးကြတာဖြစ်ပါတယ်။နောက်ထပ်အတန်းတတန်းထက်ပိုတဲ့စကားလုံးတွေကိုဆက်ပြီးတော့လေ့ကျင့်ကြအောင်နော်item item item အော်ဒီစက်လုံးမှာတော့အတန်ကနှစ်တန်ပါပါတယ်ပထမအတန်မှာ stress ဆိုပါမယ်ဒီ i ဆိုတဲ့တရတန်လေးကဒီနေရာမှာတော့ stress level မှာရှိပါတယ် item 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 arrive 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 အော်ဒီနေရာမှာလည်းနှစ်တန်မှာဒီ i ဆိုတဲ့တရတန်လေးကဒီနေရာမှာဆိုလို့ရှင်လည်း stress level မှာရှိပါတယ်ဒုတိယအတန်မှာဖြစ်ပြီးတော့ဆက်ဆိုပါမယ် arrivearrive arrive pilot pilot
pilot ဒီနေ့မှာဆိုလို့ရှိရင်လည်းပထမဆုံးမှာ strike ဆိုပါမယ် pilot flight ဟောဒုတိယဆုံးမှာ strike ဆိုပါမယ်အဲ့ဒီ i ဆိုတဲ့တရတန်လည်းဒီနေ့မှာဆိုရင် stress level မှာရှိပါတယ် flight remind ဟောဒုတိယဆုံးမှာပြပြောဆက်ဆိုပါမယ်remind july ဘာလို့ဒီမှာဆိုလို့ရှိရင် second syllable မှာအတန်ကဖြည့်ပြီးတော့ဆက်ဆိုပါမယ် july reply ဒုတိယတန်မှာ strike ဆိုပါမယ် reply either ဒီမှာဆိုလို့ရှိရင်တော့ပထမတန်မှာ stress ဆိုပါမယ်ဒီ i ဆိုတဲ့တရတန်လေးကဒီနေရာမှာဆိုလို့ရှိရင် stress level မှာရှိပါတယ် either exercise ဒီနေရာမှာတော့အတန်ကသုံးတန်မှာဒီစကလုံးမှာဆိုရင်အတန်ကသုံးတန်ပါပါတယ်ပထမတန်မှာ stress ဆိုပါမယ် exercise အဲ့တော့ဒီမှာဆိုရင် i ဆိုတဲ့တရတလေးက unstress syllable မှာရှိပါတယ်အဲ့တော့သူ့ကိုအသက်ထွက်တဲ့ခါကျရင် size ဆိုပြီးတော့ဆွဲဆိုလို့မရပါဘူး exercise idea ဒီမှာဆိုလို့ရှင်လဲဒီ i ဆိုတဲ့တရတလေးကဆိုရင် unstress syllable မှာရှိပါတယ်သူ့ကိုဆိုတဲ့ခါကျရင် idea လို့ဆိုလို့မရပါဘူး။ तू က unstress syllable မှာရှိလို့ပါ။ idea အဲ့တော့ဒီ i ဆိုတဲ့တရတန်လေးကိုအတန်ထွက်တဲ့ sorry ။ဒီ i ဆိုတဲ့ diphthong လေးကိုအတန်ထွက်တဲ့ခါကျလို့ရှင် stress syllable မှာထွက်တဲ့ခါကျရင် तू ကိုအတန်ကိုဖိပြီးတော့ဆွဲဆိုပါမယ်။ i unstress syllable မှာအတန်ထွက်တဲ့ခါကျလို့ရှင် i idea အခုလာဆိုလို့ရှင်ဒီ i ဆိုတဲ့ diphthong နဲ့ပတ်သက်ပြီးတော့သူ့ရဲ့အတန်ထွက်တွေကိုကိုယ်တိုင်ထပ်တက်ပြီးလို့ညွှန်လင်းပါတယ်။ဟောကျန်နေသေးတဲ့ diphthong သလုံးချင်းစီကိုလည်းနောက်ထပ်ဗီဒီယိုတွေမှာဆက်ပြီးတော့အသေးစိတ်တင်ပြသွားပါအောင်မယ်။တင်တဲ့အသင်ခန်းစာလေးအားလုံးကိုမလွတ်တမ်းသိနိုင်အောင်ဒီ channel လေးကို subscribe လုပ်ထားပြီးတော့ဗီဒီယိုအကောင်လေး channel ထားပါမယ်။နောက်ထပ်ဗီဒီယိုတွေမှာပြန်ဆုံတွေ့ကြပါအောင်မယ်။Bye-bye.